ခေမင်္ဂလာပါယခုလိုတာယာလှပကျတရေမင်္ဂလာရှိလာတဲ့ဤကျေးရွာဤဒေသလေးမှာတေးချစ်သူအပြည့်အပေါင်းရေလိုအေးလိုပန်းလိုမွေးနိုင်ကြပါစေစုံနသားမြိုင်မှာရနံထူးတဲ့စံတကူပန်းလိုထင်ပေါ်ကျော်စောနိုင်ကြပါစေလို့ကျွန်တော်များအောင်စပူပေါက်ဆက်မှရှေးဦးစွာမေတ္တာပို့သလိုက်ရပါတယ်ခင်ဗျာဘောစေတဟာယောတေရှာသဘုံတစ်ခွဲမှာလာပါပြီဗျာဒီသွားလေးများလွင့်ပြန်လို့ကရှင်မုံမွေးမူရွာကျွန်တော်ဖွင့်တဲ့စတန်ကြရင်ကြည်သူနေရမှာဦးတော်တော်ကိုမတော်အလိုကြဖို့ရဖွင့်ပေးလိုက်ပြီဗျာဒီမကုန်းလို့မခံဘရုံမရှိကြတမ်းမနမလေးဗျာအောင်ဒီရတုနဲ့ဝေခယူတော်လို့ဆိုတောင်းပြီးမယ်ဗျာအခုလိုပြီးသားတဲ့တန်စီညီများတဲ့ဒေတော်ခံစားချက်ကိုလေးထားဂယုဏကိုမူတည်ပွားကမေတ္တာတရားကိုရှေ့ရှုထား၍ဖြောပြတင်ဆက်ဖို့ရောက်ရှိနေတဲ့ဒေသနာပေါင်းဆက်ကတော့ဝုံညုံမြို့နယ်ရွှေဦးတောင်ရက်ကွက်ဝနေဝင်းလမ်းမှာကိုကျော်မင်းထွန်းဦးစီးတည်ထောင်ထားသောအောင်စပူပေါင်းဆက်ပဲဖြစ်ပါတယ်စပူတစ်ခွဲမှာလာပါပြီဗျာဒီသွားလေးပြန်လွင့်ပြန်လို့ကရွှေမုံမွေးမူရွာကျွန်တော်ဖွင့်တဲ့စတန်ကြရင်ကြည်သူနေရမှာဦးတော်တော်ကိုမတော်အလိုကြဖို့ရဖွင့်ပေးလိုက်ပြီဗျာဘီမကုန်းလို့မခံဘရုံမရှိကြပါမမနမလေးဗျာအောင်ဒီရတုနဲ့ဝေခယူတော်လို့ဆိုတောင်းပြီးပြီဗျာခေပေါ်ခေကြိုင်အနောက်တိုင်းဒီဂျေစာတိတေးချင်းများကိုဖြောပြတင်ဆက်ပေးရာအမိုင်းတွေရှိခဲ့ပါကခွင့်လို့နောက်တော့တာပန်းစင်ပေးကြပါလို့အလူအညွတ်တောင်းပန်ရပါတယ်ခင်ဗျာအလူမင်္ဂလာပွဲတိုင်းမှာကျွန်တော်ဆက်ကလေးမှာမင်္ဂလာဆောင်ပွဲတွေဆိုလဲကျွန်တော်ပါပဲအလူမင်္ဂလာပွဲတိုင်းမှာကျွန်တော်ဆက်ကလေးမှာမင်္ဂလာဆောင်ပွဲတွေဆိုလဲကျွန်တော်ပါပဲဗုဒ္ဓမြတ်စွာဘုရားတရားရန်ခနဲ့တိတ်တပွဲအမြဲလို့ပါတာခိကရှိတော့တထမောင်လေးပါရှောင်းလာတော့လဲတော့စက္ကပြန်တဲ့ခါလဲတော့စမပြန်တဲ့ခါလဲတော့စမရှောင်းလာတော့လဲတော့စက္ကမင်္ဂလာဒီတချင်းလေးနဲ့ဝေးပေးလိုက်မြေဗျာတာယာလှပယတရေမင်္ဂလာရှိလာတဲ့ဤကျေးရွာဤဒေသလေးမှာချစ်စွာသောဘောဓပေါင်းသင်းများနှင့်ခင်မင်တသောတေးချစ်သူအပြည့်အပေါင်းကိုအရဝတရားရှိထား၍အောင်စပူပေါင်းဆက်ကအစင်တော်ရဒေသလေးပါခင်ဗျာအောင်စပူပေါင်းဆက်ရဲ့စေတနာခိုင်မြဲသောသစ္စာဘုဒ္ဓတော်မေတ္တာတို့ကြောင့်မိဖုရားဒီလေဝေးကွာပါလို့96ပါးသောဝေဒနာများလည်းကင်းရှင်းကြပါစေစီးပွားဥစ္စာတနေ့တခြားဒီရေလားကဲ့သို့ကြီးပွားတိုးတက်ကြပြီးစိတ်ရွှေရတနာရောက်တဲ့ဗရမများတို့ဒီလေတည်တဲ့ခံမြင်နိုင်ကြပါစေလို့ကျွန်တော်များအောင်စပူပေါင်းဆက်မှာကောင်းတဲ့မပြတ်တောင်းစုအထက်ထက်စုမုံကောင်ချွေးသားလိုက်ရပါတယ်ခင်ဗျာချစ်စွာသောပြည်သက်များကလည်းမှာကြားလို့သိခေါ်အောင်စပူဒေသနာပေါဆက်တို့ကလည်းဖြောပြခွင့်ရလို့ပြောအထူးပဲကျေးဇူးတင်ရှိပါတယ်နော်ဘောစီတဟာပြောတိရှာသဘုံတစ်ခွဲမှာလာပါပြီဗျာဒီသွားလေးပြန်လွင့်ပြန်လို့ကရွှေမုံမွေးမူရွာကျွန်တော်ဖွင့်တဲ့စတန်ကြရင်ကြည်သူစေရမှာဦးတော်တော်ကိုမတော်အလိုကြဖို့ရဖွင့်ပေးလိုက်ပြီဗျာဘီမကုန်းလို့မခံဘရုံမရှိကြပါမမလမ်းမလေးဗျာအောင်စီရတုနဲ့ဝေခယူတော်လို့ဆိုတောင်းပြီးတယ်ဗျာချစ်စွာတော်တေးချစ်သူမိဘပြည်သူဒီဝါသူတရားသားများ၏အားပေးမှုကြောင့်တစ်ခေါက်တစ်ခါအောင်စပူပေါင်းဆက်တို့ရောက်လာခဲ့ပါပြီအလူမင်္ဂလာပွဲတိုင်းမှာကျွန်တော်စကလေးပါမင်္ဂလာဆောင်ပွဲတွေဆိုလဲကျွန်တော်ပါပဲဗျာအလူမင်္ဂလာပွဲတိုင်းမှာကျွန်တော်စကလေးပါမင်္ဂလာဆောင်ပွဲတွေဆိုလဲကျွန်တော်ပါပဲဗျာဗုဒ္ဓမြတ်စွာ
ခုလိုပီသားတဲ့တန်စီညီများတဲ့ဒေတော်ခံစားချက်ကိုလေးထားဂယုဏကိုမူတည်ပွားကမေတ္တာတရားကိုရှေ့ရှုထား၍ဖျော်ဖြေတင်ဆက်ဖို့ရောက်ရှိနေတဲ့ဒေသနာပေါင်းဆက်ကတော့မိုးညိုမြို့နယ်ရွှေဦးတောင်ရက်ကွက်ဘုံနေဝင်းလမ်းမှာကိုကျော်မင်းထွန်းဦးစီးတည်ထောင်ထားတော့အောင်စပူပေါင်းဆက်ပဲဖြစ်ပါတယ်ခင်ဗျာ